အားလုံးမင်္ဂလာပါဒီနေ့မှာတော့ဘိုးနဂါးရဲ့ BNRA ကိုဖျက်သိမ်းပေးဖို့ NUG အစိုးရစီဦးမျိုးရံနောင်သိမ့်ဘက်ကအိတ်ဖွင့်ပေးစာတစ်စောင်ပေးပို့လိုက်တဲ့သတင်းနဲ့တင်ဆက်ပေးချင်ပါတယ်။ဦးမျိုးရံနောင်သိမ့်ရဲ့အိတ်ဖွင့်ပေးစာကိုငူရင်အတိုင်းဖတ်ကြည့်ရအောင်။အမျိုးသားညီညွတ်ရေးအစိုးရ NUG တို့အိတ်ဖွင့်ပေးစာအမျိုးသားညီညွတ်ရေးအစိုးရခေါင်းဆောင်များခင်ဗျာ2021ခုနှစ်ဇွန်လမှာတချင်မျိုးသားအစည်းအရုံး KNO ကရှမ်းပြည်မုံကိုမှာအကြမ်းဖက်ကိုတိုက်မယ်ဆိုပြီးစစ်တပ်ထောင်ပါတယ်ဒါကို KIA တလုံးဝလက်မခံပဲကန့်ကွက်ပြီးဖျက်သိမ်းခိုင်းပါတယ်ဒါတောင်ကချင်ပြည်ထဲမှာမဟုတ်ပါဘူးရှမ်းပြည်ထဲမှာစစ်တပ်ထောင်တာဖြစ်ပါတယ်စစ်တပ်အသစ်ဖွဲ့ချင်းဟာကချင်တော်လှန်ရေးကိုပြိုကွဲအောင်လုပ်တာလို့ကချင်ခေါင်းဆောင်တွေကပြောပြီးအကြမ်းဖက်စစ်တပ်ကိုတိုက်ချင်ရင် KIA ထဲလာပါစစ်တပ်အတစ်မလိုပါဘူးဆိုပြီး KNO ရဲ့စစ်တပ်ကိုဖျက်သိမ်းခိုင်းခဲ့ပါတယ် KNO ရဲ့တပ်ကိုဖျက်သိမ်းလိုက်ရပါတယ်တကယ်အမျိုးအမြင်ကြီးမားတဲ့ကချင်းကောင်းဆောင်တွေဖြစ်ပါတယ်အခုဘိုးနဂါးပြဿနာက KNO ပြဿနာထပ်ပိုကြီးပါတယ် KNO ဖွဲ့တာကချင်းပြည်ထဲမှာမဟုတ်ပါဘူးအခုဘိုးနဂါးရဲ့ BNRA ကပြည်မထဲမှာရှိနေတော့ PDF တွေရဲ့စိုးမိုးနယ်မြေချင်းတူနေပါတယ်ဒီပုံစံအတိုင်းရေရှည်ဆက်သွားရင်ပြဿနာပိုကြီးထွားလာနိုင်ပါတယ်ဒီမှာအညာဒေတာမှာ NUG PDF ရှိပြီးဖြစ်တဲ့အတွက်တက်အစ်စ်မလိုပါဘူးလှုပ်ရှားခွင့်တစ်ခုနဲ့အမိန်ပေးစနစ်မတူတဲ့တက်နှစ်ခုရှိတာဟာအချင်းချင်းတွေးကွဲစီပြီးတော်လန်ရေးပျက်စီးနိုင်ပါတယ်နောက်ပြီးအညာဒေတာမှာတကယ်တမ်းစစ်တိုက်ပြီးမျိုးတွေကိုသိမ်းနေတာက NUG PDF တွေနဲ့ပကဖတွေပါဘိုးနဂါးတို့ BNRA ကလက်နက်ကင်ပြီးစစ်မတိုက်ပဲအသက်ဆုံးတိုက်ပွဲဝင်နေကြတဲ့ NUG PDF ပကဖကြီးဆက်လူငယ်လေးတွေကိုအကြောင်းမဲ့ရန်လိုက်ဆက်နေကြတာဖြစ်တဲ့အတွက်ပိုဆိုးပါတယ် KIA ရှိပြီးဖြစ်တဲ့အတွက်တပ်တစ်ဖွဲ့တာဟာတချင်တော်လန်ရေးကိုထိုးခွဲတာဖြစ်တဲ့အကြမ်းဖက်ကိုတိုက်ချင်ရင် KIA ထဲလာပြီး KIA ရဲ့ဖွဲ့စည်းပုံ COC ထဲကတိုက်ရမယ် KNO ရဲ့စစ်တပ်ကိုဖျက်သိမ်းပါလို့ကချင်ကောင်းဆောင်တွေပြောခဲ့တယ်လို့ NUG PDF တွေရှိပြီးဖြစ်တဲ့အတွက်တပ်တစ်ဖွဲ့တာဟာဒီမအညာဒေတာတော်လန်ရေးကိုထိုးခွဲတာဖြစ်တဲ့အကြမ်းဖက်ကိုတိုက်ချင်ရင် NUG PDF ထဲလာပြီး PDF ရဲ့ဖွဲ့စည်းပုံ COC ထဲကတိုက်ရမယ်ဘိုးနဂါးတို့ BNRA တက်ကိုဖျက်သိမ်းပါလို့ NUG ခေါင်းဆောင်တွေပြောဖို့လိုနေပါပြီ။ကချင်တော်လန်ရေးအကျိုးစီးပွားအတွက် KNO တက်ဖျက်သိမ်းခဲ့ရတယ်လို့ပြည်မဒေတာအညာဒေတာတော်လန်ရေးအကျိုးစီးပွားအတွက်လက်နက်တွေကင်ပြီးစစ်လဲမတိုက်ပြဿနာပတ်ရှာနေတဲ့ BNRA ကိုဖျက်သိမ်းဖို့လိုပါပြီ။မြို့ရံနောင်သိန်း2023ခုနှစ်ဒီဇင်ဘာလ19ရက်